မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108FM Facebook Page မြစီမ News in Burmese Facebook Page နဲ့မြစီမ 108FM Podcast တို့မှာနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုစမြော်နာတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ကျန်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ဇူလိုင်လ9ရက်အင်္ဂါနေ့မနက်ဖြန်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်၈နာရီကနေ၈နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီ။ကျွန်မရောရွှင်ရွယ်ပါဒီကနေ့မှာတော့စေကူမြို့နယ်ကတက်စခန်းကကို PDF ထပ်မံသိမ်းပိုက်ပြီးဒုတက်ရင်မိုးပါဝင်15ဦးကိုအရှင်ဖမ်းမိတဲ့တဲ့နဲ့အတူပုဂ္ဂလိကဘဏ်တွေမှာငွေထုတ်ယူသူများပြနေတာကြောင့်ငွေထုတ်ပမာဏကန့်တက်ကမပုံတင်တဲ့ငွေလွှဲပါကလည်းတဖက်ဘဏ်ဘက်ကထုတ်ပေးနိုင်ခြင်းရှိမရှိကြိုးပြီးဖုံးဆက်နေရတဲ့တဲ့အပါအဝင်နောက်ဆုံးရပြည်တွင်တဲ့နေကနာဆင်ကြားပါမယ်အဲ့ဒီနောက်မှာတော့နောက်ဆုံးရနိုင်ငံတကာသတင်းတွေပြည်ရင်းသတင်းလှော်နဲ့အတူအပတ်စဉ်ကဏ္ဍအနေနဲ့မြစီမ Editorial Talk အစီအစဉ်ကိုလည်းနားဆင်ရမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်ရင်းသတင်းတွေကိုတင်ဆက်ပေးမှာပါ။ဒူချန်နဲ့ဒူတင်ဆက်ပေးပါမယ်ရှင်။နောက်ဆုံးရပြည်ရင်တဲ့နေကိုနားဆင်ကြပါမယ်။ပြည်သူ့ကွယ်တမတော်မန္တလေးကမန္တလေးတိုင်းစင်ကူးမြို့နယ်အတွင်းမှာရှိတဲ့တက်စခန်း၅ခုကိုထပ်မံသိမ်းဆည်းရရှိခဲ့ပြီးဒုတိယတရင်မှုဖြစ်သူဒုတိယပုံမှုကြီးတဦးပါဝင်စကောင်စီတပ်ဖွဲ့ဝင်15ဦးကိုလည်းလက်ရအရှင်ဖမ်းဆီးနိုင်ခဲ့တယ်လို့ပြည်သူ့ကွယ်တမတော်မန္တလေး MDY PDF ကဇူလိုင်လ10ရက်နေ့ညပိုင်းမှာထုတ်ပြန်ပါတယ်။စင်ကူးမြို့နယ်အတွင်းမှာရှိတဲ့ရွှေပြည်ရဲစခန်း၊လက်ပံလရဲစခန်း၊ကြည်တောက်ပေါက်စခန်းကန်တောင်တက်စကန်နဲ့ပင်လက်ကြီးတက်စကန်တို့ကိုထပ်မံသိမ့်ပရရှိခဲ့တာဖြစ်ထပ်မံသိမ့်ပရရှိခဲ့တာကြောင့်အရင်သိမ့်ပိုက်ထားတဲ့စကောက်စီတက်စကန်6ခုပါဝင်စင်ကူးမြို့နယ်အတွင်းမှာစုစုပေါင်းတက်စကန်17ခုကိုသိမ့်ပိုက်ခဲ့တာဖြစ်ပါတယ်စင်ကူးစစ်စင်ရေးတွေအတွင်းမှာစကောက်စီဘက်ကတပိတ်ချင်းမြို့နယ်ဒုတက်မှုဒုတိယပုံမှုကြီးလှိုင်ထွန်းအောင်အပါဝင်15ဦးကိုအရှင်ဖမ်းဆီးရရှိခဲ့တာဖြစ်ပြီးလက်နက်ကြအလင်းဝင်လာတဲ့ပြည်သူစစ်ပြည်စော်တီတပ်ဖွဲ့ဝင်တွေလည်းရှိတယ်လို့ MDYBDF ကထုတ်ပြန်ထားပါတယ်ဒါအပြင်စင်ကူးစစ်စင်ရေးတွေမှာစကောက်စီကလေးချောင်းနဲ့ချပေးတဲ့လက်နက်ခဲယမ်းထုတ်တွေပါဝင်တခြားသောလက်နက်ခဲယမ်းအများအပြားကိုလည်းသိမ်းဆည်းရရှိခဲ့တယ်လို့ဆိုပါတယ်စင်ကူးစစ်စင်ရေးတွေမှာထိုးစစ်ဆင်နေတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကိုစင်ကူးမြို့နယ်ပါကဖာကထောက်ပို့ဆောင်ရလုပ်ငန်းတွေပံ့ပိုးကူညီပေးလျက်ရှိတယ်လို့လည်း MDYPDF စေဦးစီဖွဲ့ကထုတ်ပြန်ထားပါတယ်ရှင်စကိုင်းတိုင်းပလဲမြို့ပေါ်မှာရှိတဲ့စစ်ကောင်စီတပ်ဖွဲ့တက်ဆွဲထားရာစူပေါင်းရုံနဲ့ရဲစခန်းနေရာတွေကိုကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်ပြီးနောက်မြို့ကို2နာရီကျော်ကြာထိန်းချုပ်ထားနိုင်ခဲ့တယ်လို့ပြည်သူ့လွတ်မြောက်ရေးတပ်မတော်အနောက်မြောက်စစ်ဒေသကထုတ်ပြန်ကြေညာပါတယ်။ဇူလိုင်လ9ရက်နေ့မနက်အစောပိုင်းကမြို့ထဲကိုချင်းနကတ်ဝင်ရောက်ခဲ့ပြီးနောက်မနက်10နာရီခွဲလောက်မှာစစ်ကောင်စီရဲ့တက်ဆွဲထားတဲ့နေရာတွေကိုတိုက်ခိုက်ခဲ့တာဖြစ်တဲ့အကြောင်း PLA ရဲ့အနောက်မြောက်စစ်ဒေသရဲ့ပြောရေးဆိုခွင့်ရှိသူရဲဘော်မြင့်နိုင်ကပြောပါတယ်။တိုက်ပွဲဟာအချိန်3နာရီနီးပါးကြာမြင့်ခဲ့ပြီးမြို့ကိုလည်း2နာရီကျော်ကြာထိန်းချုပ်ထားနိုင်ခဲ့ပြီးတော့ကာကွယ်ရေးတပ်ဖွဲ့ဘက်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေခြေကုပ်ရယူနိုင်ခဲ့တဲ့နေရာတချို့ကိုဖျက်ဆီးနိုင်ခဲ့တယ်လို့ရဲဘော်မြင့်နိုင်ကပြောပါရယ်အဲဒီထိန်းချုပ်နိုင်ခဲ့တဲ့2နာရီအတွင်းမြို့ပတ်လည်နဲ့မြို့ရတချို့နေရာတွေမှာစစ်ကောင်စီရဲ့ကင်းလို့ယူဆရတဲ့နေရာတွေဘန်ကာတွေတဲကတချို့ကိုဖျက်ဆီးတင်ဆီးနိုင်ခဲ့တယ်လို့ပြောပါရယ်တိုက်ပွဲဖြစ်ပွားချိန်ကြာမြင့်လာတာနဲ့အမျှလက်နက်ခဲယံလျော်နယ်လာတာစစ်ကောင်စီတပ်ဖွဲ့ဘက်ကလက်နက်ကြီးအလွန်အကျွံပစ်ခတ်တာတွေကြောင့်ကာကွယ်ရေးတပ်ဖွဲ့တွေပြန်လည်ဆုတ်ခွာလာခဲ့ရတယ်လို့ရဲဘော်မြင့်နိုင်ကဆိုပါတယ်။တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ရဲ့ပြည်သူ့စစ်အဖွဲ့ဝင်အမျိုးသမီး2ယောက်ကိုလည်းအရှင်ဖမ်းဆီးနိုင်ခဲ့ပြီးတော့ကာကွယ်ရေးတပ်ဖွဲ့တွေအနေနဲ့လိုအပ်တာတွေစစ်ဆေးမေးမြန်းပြီးဖမ်းဆီးရမိသူ2ယောက်ကိုမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့စီကိုအနှံခဲ့တယ်လို့ PLA အနောက်မြောက်စစ်ဒေသအဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီတိုက်ခိုက်မှုကိုပြည်သူ့လွတ်မြောက်ရေးတပ်မတော်အနောက်မြောက်စစ်ဒေသအဖွဲ့နဲ့အတူမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF Colon 3တပ်ရင်းဆက်လေးချင်းတွင်းဒေသဗမာလွတ်မြောက်ရေးဒီမိုကရက်တစ်တပ်ဦး BLDF ဒေါင်းနတ်နစီမချာပျောက်ကြားတပ်ဖွဲ့ရရွာတော်လင်းရေးတပ်ဖွဲ့ဝင်တွေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်အရသိရပါတယ်ရှင်
ပုဂ္ဂလိကဘဏ်တွေမှာငွေထုတ်ယူသူများပြားတာကြောင့်ဘဏ်တွေကငွေထုတ်ပေးနိုင်တဲ့ပမာဏကိုကန့်သတ်လာကြောင်းဒါအပြင်မှတ်ပုံနေတဲ့ငွေလွှဲပါကလည်းတစ်ဖက်ဘဏ်ကနေငွေထုတ်ပေးနိုင်ခြင်းရှိမရှိကိုကြိုးဖုံးဆက်ပြီးမှသာဆောင်ရွက်ပေးကြောင်းဘဏ်တွေနဲ့နှိစက်တဲ့အတိုင်းဝိုင်းထံကသိရပါတယ်။ဘဏ်ခွင်နှစ်ခုကိုအေးအေးယူမှဖြစ်တယ်လို့စစ်ကောင်စီကထုတ်ပြန်ပြတဲ့နောက်ဘဏ်တွေမှာငွေထုတ်ယူသူများပြားလာတာလည်းဖြစ်ပါတယ်။ဘဏ်ကုန်လုံးကဒီပမာဏပဲထုတ်ပေးရမယ်လို့ကန့်သတ်တာမျိုးတော့မဟုတ်ပါဘူး။များတဲ့ဘဏ်က currency ရှိရင်ပေးမှာပါ။တချို့ဘဏ်တွေကတော့လာသွင်းတာရှိတယ်တချို့အသွင်းထဲတွေဘဏ်တွေကြတော့ currency ကလည်းဘိုးဘဏ်ကနေမရဘူးဆိုရင် short ပေးတာပေါ့လို့ပုဂ္ဂလိကဘဏ်ဝန်ထမ်းတို့ကပြောပါတယ်ဘဏ်တွေမှာရှိတဲ့ငွေကြေးအခြေအနေပေါ်မူတည်ပြီးအကန့်အသတ်နဲ့ငွေထုတ်ပေးနေတာဖြစ်တယ်လို့လည်းသူကဆိုပါတယ်ဘဏ်တွေအနေနဲ့ဒီလိုအကန့်အသတ်နဲ့ထုတ်ပေးတဲ့အတွက်လောရကံရခက်ခဲပြီးလေယာထွက်ကုန်ကဏ္ဍမှာဈေးနှုန်းမတည်မငြိမ်ဖြစ်ရကြောင်းပို့ကုန်သွင်းကုန်လုပ်ငန်းရှင်တို့ကလည်းပြောပါတယ်လက်ရှိမှာတော့ငွေပမာဏအကန့်အသတ်မရှိထုတ်ယူနိုင်မှုဖွင့်လှစ်ထားခဲ့တဲ့ special account တွေမှာလေကန့်သက်ခံနေရပြီးတော့နေရာတချို့မှာ30ထုတ်ယူလို့ရတယ်လို့တချို့နေရာမှာတော့7,100ထုတ်ယူလို့ပါက7,400ကနေ3,600ဝန်းကျင်သာထုတ်ပေးနေတယ်လို့သိရပါတယ်။ဘဏ်တချို့မှာတော့ special account ကို70,000အထိသာထုတ်ပေးနိုင်တော့တယ်လို့မိတ်ဆွေတွေကတစင်ကြားသိရကြောင်းလဲ special account ရှိတဲ့လုပ်ငန်းရှင်တို့ကပြောပါတယ်။တစ်ဖက်မှာတော့ဘဏ် ATM ဆက်တွေမှာငွေထုတ်ယူမှုများပြားနေပြီး ATM ဆက်တွေမှာတောက်ကြနေမှာငွေဖြည့်ထားမှုကစနေနေ့မှာကုန်တလောက်နေပါရှိနေပြီဖြစ်တယ်လို့နေပြည်တော်မှာရှိတဲ့ KBZ ဘဏ်လုံးချုပ်ရေးဝန်ထမ်းတို့ထံကသိရပါတယ်စကောင်းစီလာအောင်ကံဘိုးဘဏ်ညွှန်ကြားချက်ကိုကြော်လွန်ဖောက်ဖျက်ပြီးအင်ယာချင်းငွေထုတ်ချေခဲ့တဲ့ဘဏ်ခွနှစ်ခုကတာဝန်ရှိသူတွေနဲ့ကြီးကြပ်ကိုကဲဖို့အားနည်းခဲ့တဲ့ဘိုးဘဏ်တာဝန်ရှိသူတွေကိုအရေးယူမယ်လို့စကောင်းစီကဇူလိုင်လ1ရက်နေ့မှာထုတ်ပြန်ခဲ့တာဖြစ်ပါတယ်။အဲ့ဒီဘဏ်တွေကတော့ယူမဘဏ်မြန်မာနိုင်ငံသားများဘဏ် ARE ဘဏ်အသေးစားနဲ့အလက်စားလုပ်ငန်းများဖွံ့ဖြိုးရေးဘဏ် UAB ဘဏ်မြန်မာမက်ထရိုဘဏ်နဲ့စောက်လို့ရင်အင်ယာနဲ့အခြေခံအဆောက်အုံဖွံ့ဖြိုးရေးဘဏ်တို့ဖြစ်ပါတယ်။အနာသိမ်းပြီးနောက်ဘဏ်တွေအနေနဲ့ငွေထုတ်ယူသူတွေပေါ်ပုံမကျမှတ်လာပြီးအရင်ကငွေပမာဏကြီးမှထုတ်ယူရတဲ့အကြောင်းပြချက်ရေးပေးရပါမယ်။လက်ရှိမှာတော့ကျပ်သိန်း200နဲ့အထက်ထုတ်ယူမှုတွေမှာလည်းမဖြစ်မနေရေးပေးနေရတယ်လို့လုပ်ငန်းရှင်တို့ထံကသိရပါတယ်ရှင်။ကျင်းမြင့်နယ်မတူပင်မြို့ကစစ်ကောင်စီတပ်စခန်းတွေကိုသိမ်းပြီးတဲ့နောက်ချင်းလန်းကောင်စီစစ်စီပူပေါင်းတပ်နဲ့ချင်းညင်အောင်စီဘီမဟာမိတ်တပ်ဖွဲ့တွေအကြားတိုက်ခိုက်တာတွေဆက်လက်ဖြစ်ပွားနေတယ်လို့ချင်းညင်အောင်အဖွဲ့ကဇွန်လ9ရက်နေ့မှာထုတ်ပြန်ပါတယ်။မတူပင်မြို့မှာစစ်စီတပ်တွေနဲ့ဇွန်လ18ရက်နေ့ကတိုက်ခိုက်မှုစတင်ဖြစ်ပွားခဲ့ပြီးဇွန်လ9ရက်နေ့အထိဖြစ်ပွားနေတယ်လို့ချင်းညင်အောင်အဖွဲ့ကဆိုပါတယ်။တိုက်ခိုက်မှုတွေမှာချင်းညင်အောင်အဖွဲ့နဲ့မဟာမိတ်တွေဘက်က10ဦးထပ်မံကြဆုံးခဲ့ပြီး CDF မတူပီတမဟာတက်ကရဲဘော်2ယောက်အပါအဝင်ဒဏ်ရာရသူတွေရှိနေတယ်လို့သိရပါဗျ။အရင်ကစီအန်နေနဲ့ပူပေါင်းတက်တွေစစ်ကောင်စီကိုတိုက်ခိုက်ဖို့မတူပီမြို့နယ်ကိုရောက်လာခဲ့ချိန်ကပြစ်ခတ်မှုမျိုးမရှိခဲ့တာကြောင့်အခုတိုက်ခိုက်မှုဟာထိန်းချုပ်နယ်မြေအငင်းပွားမှုမဟုတ်ဘူးလို့ပြန်ကြားရေးတာဝန်ခံကဆက်ပြောပါဗျ။မတူပီမြို့ခံတယောက်ကတော့သူ့အနေနဲ့စစ်ကောင်စီကိုမတိုက်ပဲအချင်းချင်းတိုက်တာကိုတော့သဘောမကျကြောင်းနဲ့ဒီလိုပြစ်ခတ်မနေကြပဲစပွဲဝိုင်းပေါ်မှာပဲဖြည့်ရှင်းဖို့တိုက်တွန်းလိုကြောင်းပြောပါရယ် CC နဲ့ CP ကဘယ်တပ်ဖွဲ့ဝင်ကြဆုံးမှုမျိုးကိုမှမဖြစ်စေလိုပဲအလုံးပူပေါင်းပြီးဘုံရန်သူကိုဝိုင်းဝန်းတိုက်ခိုက်စေလိုတယ်လို့မတူပီမြို့ခံကပြောပါရယ် CNF CNA ဦးဆောင်တဲ့ချင်းပူပေါင်းတပ်ဖွဲ့တွေဟာမတူပီမြို့သိမ်းစစ်ဆင်ရေးလို့ဆိုပြီးတော့အင်အားဖြည့်တင်ပြီးဆက်လက်အခြေချနေကစစ်စင်ရဲအတွက်ရမုံငွေရှောက်ဖွေနေပြီးချင်းညင်အောင်နဲ့မဟာမိတ်တပ်တွေကိုချုံခိုပစ်ခတ်တာတွေလုပ်နေတယ်လို့ချင်းညင်အောင်ရထုတ်ပြန်ကြမှာဖော်ပြထားပါတယ်။စီအန်နေနဲ့ပူပေါင်းတပ်ဖွဲ့တွေကထိုးစစ်ဆင်နာပစ်ခတ်တာ၈ကြိမ်ပြုလုပ်ထားပြီးဒရုန်းနဲ့33ကြိမ်ပုံကျဲခဲ့ကြောင်းချင်းညင်အောင်ဘက်ကရက်စွဲနိုင်ရင်နဲ့တကွာထုတ်ပြန်ထားပါတယ်။မတူပင်မြို့နယ်ထက်မှာချင်းညင်အောင်တွေနဲ့တိုက်ပွဲဖြစ်ပွားတာမဟုတ်ဘဲအင်အားအလုံးရင်းနဲ့အခြေချနေတဲ့အာရခတပ်တော် AA နဲ့ဖြစ်ပွားတာဖြစ်တယ်လို့ CC တာဝန်ရှိသူတွေကဒေတာအတွင်းမီဒီယာတွေကိုပြောကြားထားပါဗျ။2024ခုနှစ်မှာချင်းမြင့်နယ်အတွင်းမှာစစ်ကောင်စီကင်းစင်ရေးရှိမှန်းချက်နဲ့ဇွန်လ9ရက်နေ့ကစတင်ပြီးချင်းညင်အောင်ဖွဲ့ဝင်တွေနဲ့အတူအာရခတပ်တော် AA ရော PDF ရော Army တို့ကမတူပင်မြို့နယ်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုထိုးစစ်ဆင်ခဲ့တာမှာဇွန်လ29ရက်နေ့မှာတော့အပိသက်သိမ်းပိုင်နိုင်ခဲ့ပါတယ်။ကျင်းပြည်လူမျိုးရေးအတွက်ချင်းညင်အောင်စစ်စင်ရေးမှာပူးပေါင်းပါဝင်ပေးတဲ့မဟာမိတ်တပ်ဖွဲ့တွေကိုချင်းလူတို့ကိုကိုးစားကျေးဇူးတင်လျက်ရှိပြီးတော့ချင်းပြည်မှာစစ်ကောင်စီအလုံးစုံကင်းစင်ရေးအတွက်မဟာမိတ်အင်အားစုတွေနဲ့အတူပူးပေါင်းပြီးဆက်လက်တိုက်ပွဲဝင်သွားမှာဖြစ်တယ်လို့ချင်းညင်အောင်အဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။
ဇူလိုင်လဒုတိယပတ်အတွင်းရခိုင်ကံယိုရန်မြဝကျုံမဒေသမွန်တနင်္သာရီဒေသတွေမှာမိုးကြီးနိုင်ပြီးရေကြီးရေရှမ်းမြေပြိုပေသတိပြုကြဖို့ကိုမြို့သားညညွေဆိုရာလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲဝင်ကြီးဌာနကသတိပေးထုတ်ပြန်လိုက်ပါတယ်။ဇူလိုင်လ10ရက်နေ့ကနေ14ရက်နေ့အထိရသက်တပတ်တာမိုးလေဝသခန့်မှန်းချက်မှာကံယိုရန်ဒေသတွေအပါအဝင်မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာမိုးကြီးမဲ့သတိပေးချက်ကိုဇူလိုင်လ10ရက်နေ့မှာထုတ်ပြန်ထားတာဖြစ်ပါတယ်။အထူးသဖြင့်ဇူလိုင်လ13ရက်နေ့နဲ့14ရက်နေ့တို့မှာရခိုင်ပြည်နယ်၊အေရီတိုင်းနယ်၊မွန်ပြည်နယ်တို့မှာနေရာကွက်မိုးကြီးနိုင်ကြောင်းသတိပေးထားပါတယ်။ဟောမလင်းမြို့အပါအဝင်စကိုင်းတိုင်းမြို့နယ်တချို့မှာလည်းချင်းတွင်းမြေမြင့်တက်မှုကြောင့်ရေကြီးနှင်းမြုပ်မှုတွေဖြစ်ပေါ်နေပါတယ်။ဟောမလင်း၊ဖောင်ပြင်း၊မော်လိုက်ခန့်နီမြို့တို့မှာချင်းတွင်းမြေကစိုးရိမ်ရင်မဲ့အထက်မြင့်တက်နေပြီးမြို့ပေါ်ရပ်ကွက်တွေမှာပါရေကြီးနှင်းမြုပ်နေတာဖြစ်ပါတယ်။အေရီမြို့ကလည်းကချင်ပြည်နယ်ပမော်နယ်ရွှေကူးမြို့စကိုင်းတိုင်းကတားမြို့မန္တလေးတိုင်းတပိတ်ချင်းမြို့တို့မှာစိုးရိမ်ရင်မဲ့အထက်မြင့်တက်နေရာကြောင့်ရေဘေးသတိပြုနေထိုင်ကြဖို့မူလဝတ္တနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကလည်းသတိပေးထားပါတယ်။ဒါအပြင်အေရီမြို့ကဇူလိုင်လ10ရက်နေ့မွန်လွယ်ပိုင်းတိုင်းတာချက်တွေအရမန္တလေးမြို့စကိုင်းမြို့မြင်းမုံမျိုးပခုတ်ကူမျိုးအညောင်းမျိုးတို့မှာစိုးရိမ်ရင်မဲ့အနီရောက်ရှိနေကြရလို့မိုးစလကသတိပေးထားပါတယ်။ဒီကနေ့ဂျွန်လကုံရက်ပိုင်းကလည်းကချင်ပြည်နယ်မှာမိုးကြီးပြည်ရနာမြကြီးနာဆွမ်ပရာပွန်ချေပွေးတနိုင်ဖကတ်မိုးကောင်းမျိုးတို့မှာရေဘေးကြုံတွေ့ခဲ့ရပြီးလူရည်ထောင်တဲ့ကြီးဘေးလွရာတိမ်ရှောင်ခဲ့ကြရပါတယ်။လက်ရှိမှာလည်းကချင်ပြည်နယ်ပမော်နယ်ရွှေကူမျိုးတို့မှာရေဘေးကြုံတွေ့နေရဆဲဖြစ်ပါတယ်ရှင်။ဆလဘီအတိတ်ကသမိုင်းတွေကိုကောင်းကောင်းသင်ခန်းစာယူနိုင်ကြမယ်ဆိုပါကရခိုင်နဲ့ဗမာလူမျိုးစုနှစ်ခုဟာရှေးလျှောက်အကောင်းဆုံးမိတ်ဆွေတွေဖြစ်ကိုဖြစ်ရမယ်လို့အရခတက်တော် AA COC ချုပ်ဘိုးချုပ်ထွန်းမြတ်နိုင်ကပြောကြားလိုက်ပါတယ်။ဒီပြောကြားချက်ကို AA COC ချုပ်ဘိုးချုပ်ထွန်းမြတ်နိုင်ကຫນွေဦးတော်လေးမှထင်ရှားတဲ့တော်လေးသမားတဦးဖြစ်သူဒေါက်တာတေဇာဆန်းနဲ့တွေ့ဆုံတဲ့အချိန်မှာပြောကြားခဲ့တာဖြစ်တယ်လို့ဒေါက်တာတေဇာဆန်းကဇူလိုင်လ9ရက်နေ့ကသူ့ရဲ့လူမှုကွန်ရက်ကတဆင့်ရေးသားဖော်ပြထားတာဖြစ်ပါတယ်။သမိုင်းစာပေရင်ကျိမှုဒလေးတွေဘက်ကတကယ်တမ်းချိန်ထိုးကြည့်ရင်ရခိုင်နဲ့ဗမာဆိုတာဒီနိုင်ငံမှာအရင်နှီးဆုံးအနည်းဆက်ဆုံးအမျိုးတွေလို့ပြောရမှာဖြစ်ကြောင်းနဲ့အတိတ်သမိုင်းတွေကိုကောင်းကောင်းသင်ခန်းစာယူနိုင်ကြမယ်ဆိုရင်ရခိုင်နဲ့ဗမာဟာရှေ့လျှောက်မှာအကောင်းဆုံးမိတ်ဆွေတွေဖြစ်ကိုဖြစ်ကြရမယ်လို့ဗိုလ်ချုပ်ထွန်းမြတ်နိုင်ကပြောကြားခဲ့တယ်လို့ဒေါက်တာတေဇာဆန်းကရှင်းသားထားတာပါကိုတေဇာဆန်းကလည်းဒီကနေ့27ရာစုနှွေဦးတော်လေးခင်မာပြည်သူတွေဟာနိုင်ငံရေးအသည့်ရေချိန်အများကြီးတိုးတက်ပွင့်လင်းသွားကြပြီးတန်းတူခွင့်လွတ်လပ်ခွင့်ကိုပိုင်ပြတန်းခွင့်နဲ့ပြည့်စုံတဲ့ခက်သက်စနစ်တကိုမဖြစ်မနေတည်ဆောက်ကြရမယ်လို့ပြန်လည်ပြောခဲ့ကြောင်းရှင်းထားပါဗျ။ဒါအပြင်တသက်မှာတစ်ခါပဲရမယ့်အကောင်းဆုံးအခွင့်အရေးကြီးကလက်တကမ်းမှာပဲလို့ဗိုလ်ချုပ်ကပြန်ပြောခဲ့ကြောင်းဒေါက်တာတေစာဆန်းကဆက်လက်ရှင်းသားထားပါဗျ။စကောက်စီတပ်ဖွဲ့စီကတိုက်ခိုက်သိမ်းပိုက်ထားတဲ့တန်ကြားကားပေါ်မှာဗိုလ်ချုပ်ထုံးမြတ်နိုင်တဲ့ဒေါက်တာတေစာဆန်းတို့နှစ်ယောက်ထိုင်နေတဲ့ဓာတ်ပုံတပုံကိုလည်းမျှဝေထားပါဗျ။အရခတတ်တော် AA ဟာရခိုင်ဒေသအတွင်းမြို့သိမ်းတိုက်ပွဲတွေကိုဆင်နွှဲနေပြီးပြည်နယ်တဝက်ကျော်ကိုတိုက်ခိုက်သိမ်းပိုက်ထားပြီးဖြစ်ပါရရှင်ပြည်ဝင်သတင်းတွေကိုနားဆင်ကြကြတာဖြစ်ပါတယ်ဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါနားဆင်လိုက်ရအောင်ပါရှင်ပြင်သစ်ကိုနိုင်ငံရေးမတည်ငြိမ်မှုတွေဖြစ်ပေါ်လာစေနိုင်တဲ့ပါလီမန်ရွေးကောက်ပွဲအမှတ်ခံရလဒ်အဖြစ်ပြင်သစ်လက်ဝဲရင်ပါတီတွေရဲ့မဟာမိတ်အဖွဲ့ကလက်ရစွန်းနဲ့သမ္မတအီမန်နျူရယ်မက်ခရွန်ရဲ့ညွန့်မောင်းအဖွဲ့အပေါ်အသာစီးရလာနိုင်ဖွယ်ရှိနေပါတယ်ပါရီအိုလံပစ်ပွဲတော်မတိုင်မီသုံးပတ်အလိုမှာအစိုးရသစ်ဖွဲ့ဖို့အတွက်ဒုတိယအကြော့ရွေးကောက်ပွဲမှာဘယ်ပါတီမှမဲအများစုမရရှိခဲ့ပါဘူးဂျွန်လ30ရက်ပထမအကြော့မှာပြက်ပြက်သားသားအနိုင်ရပြီးတဲ့နောက်ရလဒ်တွေကမရင်းလီပန်ရဲ့လက်ရစွန်းအမျိုးသားစီယုံရေးပါတီ RN ဟာပါလီမန်အတွက်အမတ်နေရာအများအပြားရရှိခဲ့ပေမဲ့စိတ်ပျက်စရာဖြစ်ခဲ့ရပါတယ်မက်ခရွန်ရဲ့ဗဟိုမဟာမိတ်အဖွဲ့ကပါလီမန်အမတ်ဒါဆင်အနှဲငယ်သာအနိုင်ရခဲ့ပေမဲ့မျောလင့်ထားတာထက်အခြေအနေကောင်းခဲ့ပါတယ်ဝန်ကြီးချုပ်ဂရာဘောအော်တယ်ကမက်ခရွန်ကိုတနင်္လာနေ့မှာယာရုကနေနှုတ်ထွက်ဖို့တောင်းဆိုခဲ့ပေမဲ့မကြမီကျင်ပါတော့မယ့်ပါရီအိုလံပစ်ပွဲတော်ကြောင့်အထူးတာဝန်တွေလည်းဆက်လက်ထမ်းဆောင်လာပါတယ်မက်ခရွန်ကလျှက်တစ်ပြက်ရွေးကောက်ပွဲတွေကျင်းပမယ်လို့ပြောကြားပြီးတဲ့နောက်မှာလူကြိုက်များတဲ့တက်ဦးသည့် NFP ပါတီကအရင်ကရည်တည်ချက်ကွဲလွဲခဲ့တဲ့ Socialist တွေ Greens တွေ Community တွေလက်ဝဲစွန်ပြင်သစ်ဦးမညော့ LFI ပါတီတွေနဲ့ဂျွန်လအတွင်းမှာပူးပေါင်းခဲ့ပါတယ်အဓိကမဲယုံ
အင်ဂျင်စီတွေရဲ့ခန့်မှန်းချက်တွေအရ NFP ကအမျိုးသားလွှတ်တော်အသက်မှာအမှတ်နေရာ198နေရာမှာ189ထိရရှိခဲ့ပေမဲ့မက်ခရွန်ရဲ့မဟာမိတ်တွေက169မှာအမှတ်နေရာ152နေရာနဲ့မက်ခရွန်ရဲ့ RN ပါတီကအမှတ်နေရာ145မှာအမှတ်နေရာ135ပဲရရှိခဲ့ပါတယ်ဒါကြောင့်အမတ်နေရာအများစုရဖို့အတွက်လိုအပ်တဲ့289နေရာနဲ့နှိစက်တဲ့ပါတီမရှိတဲ့အပြင်အစိုးရသစ်ဘလို့ဖွဲ့စည်းမလဲဆိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး LFI ရဲ့ခေါင်းဆောင်နဲ့ NFP ညွန့်မောင်ရဲ့အငင်းပွားဖွဲ့ခေါင်းဆောင်ဖြစ်တဲ့တက်ကြွရိတ်လော်ဝဲဝါဒီယန်လူစီမီလန်ချိုကလော်ဝဲပါတီတွေကိုအစိုးရဖွဲ့ခွင့်ပေးဖို့တောင်းဆိုထားပါတယ်နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ကြကြရတာဖြစ်ပါတယ်ဆက်လက်ပြီးတော့ပြည်ရင်းသတင်းမှာကိုတင်ဆက်ပေးမှာပါလန်ကီးမှာပိတ်မိနေတဲ့မိုးကုတ်ဆေးပီးရှောင်းတွေကိုတပိတ်ချင်းဒေသခံတွေကကူညီစောင့်ရှောက်ထားတဲ့အကြောင်းသတင်းမှာကိုနားဆင်ရမှာဖြစ်ပါတယ်မန္တလေးတိုင်းမိုးကုတ်မြို့မှာရှိတဲ့စစ်ကောင်စီစခန်းတွေကိုတွန်လင်းရင်အားစုတွေကဇွန်လ25ရက်နေ့ကစတင်တိုက်ခိုက်နေပြီးမြို့အတွင်းတိုက်ပွဲတွေဖြစ်ပွားနေပါတယ်တရက်ထက်တရက်တိုက်ပွဲပုံမပြင်းထန်လာပြီးတဲ့နောက်အရက်သားတိုက်စုံမှုတွေရှိလာတဲ့အခါမိုးကုတ်ဒေသခံတွေကနေရဲစွန်ခွာထွက်ပြေးဖို့ကြိုးစားခဲ့ကြပါတယ်။မိုးကုတ်မြို့ကန်တွေကဇွန်လ29ရက်နေ့ကစတင်ပြီးမိုးကုတ်တပိတ်ချင်းစင်ကူးမတရာလန်အတိုင်းမန္တလေးမြို့ဘက်ကိုထွက်ပြေးလာစဉ်တပိတ်ချင်းမြို့အတွင်းမှာလမ်းကူးလမ်းမှာရှေ့ဆက်သွားလာလို့မရဘဲပိတ်မိနေကြတာဖြစ်ပါတယ်။ဒီကနေ့ဇွန်လ10ရက်နေ့ကဆိုရင်လမ်းကြီးမှာပိတ်မိနေတာ9ရက်မြောက်ရှိလာပြီဖြစ်ပါတယ်။ဒီလိုပိတ်မိနေတဲ့ရက်ရှိကာလအတွင်းတပိတ်ချင်းမြို့ဆေးရကွင်းကြီးရွာလိပ်ကျကြီးရွာနဲ့အတူအနီးအနားကြီးရွာတွေကဒေသခံရွာသူရွာသားတွေနဲ့ဘုံကြီးကျောင်းတွေကစားတောက်နေထိုင်ရင်းနဲ့ပတ်သက်ပြီးအလုံးစုံကူညီပေးထားကြတယ်လို့မိုးကုတ်မြို့ကစစ်ပီးရှောင်းလာသူတွေကပြောပါတယ်ရောက်တဲ့သူတွေကိုအကုန်ကြွေးတာရွာကလို့စစ်ဆောင်အမျိုးသမီးတို့ကပြောပါတယ်လမ်းတစ်လျှောက်တိုက်ပွဲချင်းကြီးတွေနဲ့ဖြတ်တန်းသွားလာခွင့်ပိတ်ပင်ထားမှုတွေကြောင့်ခီးဆက်မရတဲ့အခက်အခဲကလွဲပြီးရွာခံတွေရဲ့ကူညီဆောင်ရှောက်မှုကြောင့်အဆင်ပြေနေတယ်လို့လည်းသူကပြောပါတယ်မိုးကုတ်မြို့ကစစ်ပေးဆောင်လာကြသူတွေကတပိတ်ချင်းမြို့နဲ့စည်ရကွင်းကြီးရွာအောင်ချမ်းသာပုံကြီးကျောင်းမှာလူရည်တထောင်လောက်နဲ့အနီးဝန်းကျင်ကြီးရွာတွေမှာလူရည်၄000လောက်ပိတ်မိနေတယ်လို့သိရပါတယ်ဒီအခြေအနေတွေနဲ့ပတ်သက်လို့စစ်ဆောင်မြို့သားတို့ကလည်းအခုလိုပြောပါတယ်လမ်းဖွဲ့မှုအခြေအနေကတော့အတိအကျမသိရသေးဘူး။နေစရာကဘုံကြီးကျောင်းတွေကပေးနေတယ်၊ရွာခံအိမ်တချို့ကလည်းပေးနေတယ်။စားစရာအနေနဲ့ရွာကလူတွေကလှူကြတယ်၊ဘုံကြီးကျောင်းကလည်းကြွေးကြတယ်။ကျွန်တော်တို့ပိတ်မိနေတာတော့ကိုယ့်ရဲ့ရှိပါပြီ။ပိတ်မိနေတဲ့အထဲမိဖွားမဲ့ကိုဝင်ဆောင်တဲ့လေးဖြတ်တဲ့လူနာ၊စေဝါလူအပ်နေတဲ့လူနာ၊လာတာကလေးငယ်တွေပါတယ်။တချို့ဆိုရင်ဒီရောက်မှလေးဖြတ်သွားတဲ့သူ2ယောက်3ယောက်လောက်ရှိတယ်လို့ဆိုပါတယ်။မိုးကုတ်မြို့ကနေမန္တလေးလမ်းပိုင်းတစ်လျှောက်စင်ကူးနယ်မတရာတို့မှာစစ်ကောင်စီနဲ့တော်လိုင်းအင်အားစုတွေကြားတိုက်ပွဲတွေဖြစ်ပွားလျက်ရှိပါတယ်။ဒီတိုက်ပွဲတွေကြောင့်ရှေ့ဆက်မတိုးနိုင်တဲ့အခြေအနေမှာမိုးကုတ်မြို့ဘက်ကပြန်လည်ဝင်ရောက်ဖို့ကြိုးစားကြပေမဲ့မြို့ဝယ်မှာရှိတဲ့စစ်ကောင်စီရဲ့ချင်းလင်းတရင်အမှတ်48ကပြန်လည်ဝင်ရောက်ခွင့်မပြုဘူးလို့လည်းစစ်ဆောင်တွေကပြောပါတယ်။စစ်ဆောင်ရဲ့လမ်းကူလတ်မှာရက်ရှိပိတ်မိနေကြသူတွေကစနေရက်ခါနဲ့ဒုက္ခရီအသုံးဆောင်တွေလုံလောက်အောင်ပမလာကြပေမဲ့လည်းမိုးကုတ်မန္တလေးလမ်းတစ်လျှောက်ရွာခန့်တို့ရဲ့အကူအညီကြောင့်အခက်အခဲကြီးကြီးမားမားမတုံ့အခက်အခဲကြီးကြီးမားမားမကြုံတွေ့ရပဲဒီအတွက်ကျေးဇူးတင်ရတယ်လို့ပိတ်မိစစ်ဆောင်တွေကပြောပါတယ်ဒါပေမဲ့ဆစ်ဆောင်လာကြသူတွေတဲ့နာတာရှိဝေဒနာတဲ့ကိုဝင်ဆောင်တွေလာသားအရွယ်ကလေးငယ်တွေလည်းပါဝင်လာကြောင်းစေဝါအထောက်ပံ့ကျန်းမာရေးဆောင်ရှောက်မှုရရှိဖို့အခက်အခဲတွေနဲ့ရင်ဆိုင်နေရတာလည်းဖြစ်ပါတယ်။ပိတ်မိနေတဲ့နေရာကနေတဆင်အမြန်ဆုံးထွက်ခွာခွင့်ရဖို့လိုအပ်နေတယ်လို့လည်းဆစ်ဆောင်တွေကပြောပါတယ်။မိုးကုတ်စစ်ဘေးရှောင်တွေကိုကူညီနေတဲ့ခြေရွာတွေမှာလည်းစေဝါနဲ့ဆာနေရေးကအလုံးလောက်မရှိတာကြောင့်ဒီလိုမျိုးလမ်းဆက်ပိတ်နေမယ်ဆိုရင်ဆစ်ဆောင်တွေအတွက်သာမကရွာကန်တွေအတွက်ပါအခက်အခဲဖြစ်ပေါ်လာနိုင်တယ်လို့သိရပါတယ်။လက်ရှိမှာတော့မိုးကုတ်မြို့အရှိပိုင်းမှာတိုက်ပွဲဆက်လက်ဖြစ်ပွားနေသလိုမိုးကုတ်မန္တလေးလမ်းပိုင်းနေရာတွေမှာလည်းစစ်ရေးတင်မာနေပါတယ်။မိုးကုတ်မြို့ရဲ့မြို့အနောက်ပိုင်းကိုတအံ့မြို့သားလူမျိုးရေးတပ်မတော် TNL မန္တလေးပြည်သူ့ကာကွယ်ရေးတပ် MDY-PDF မိုးကုတ်ပြူအားတရင်တို့ကတိုက်ခိုက်သိမ်းပိုက်ထားပြီးမြို့ရှိပိုင်းမှာတော့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။မိုးကုတ်မှာကြန့်ရှိနေသူတွေကလည်းကုန်စည်နှုံမြင့်တက်တာနဲ့ဆက်သွေးလိုင်းပြတ်တောက်တဲ့အခက်အခဲတွေကိုရင်ဆိုင်နေကြရပါတယ်။လက်ရှိမှာတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးကြောင်မဲတီဘောမူမိတ်နောင်ချုံမြို့တို့နဲ့ဒေသချင်းဆက်ဆက်နေတဲ့မန္တလေးတိုင်းမိုးကုတ်မတရာဆင်ကူးမြို့တို့မှာစစ်ကောင်စီတပ်စခန်းတွေကိုတော်လိုင်းအင်အားစုတွေကတိုက်ခိုက်နေပြီးတိုက်ပွဲတွေဖြစ်ပွားနေပါတယ်။ဒီမျိုးတွေကဒေသခံအများပြားကပေးလို့ရကိုနှီးမျိုးစုံနဲ့ထွက်ပြေးတိမ်းရှောင်နေကြတာလည်းဖြစ်ပါတယ်။
ဖက်ပြေးလာတဲ့စစ်ဘေးရှောင်တွေကိုကူညီပေးကြဖို့လည်းပြည်သူအချင်းချင်းတိုက်တွန်းပြောဆိုမှုတွေရှိနေပါတယ်။အခုလိုပြည်သူအချင်းချင်းကူမရမယ့်အခြေအနေမျိုးမှာလက်ရှိတပိတ်ချင်းဒေသကပြည်သူတွေရဲ့ကူညီပေးမှုမျိုးကိုတခြားဒေသမျိုးရွာတွေကလူတွေအနေနဲ့လည်းအတွန်းယူတင်တယ်လို့စစ်ရှောင်တွေကတိုက်တွန်းပြောဆိုထားကြပါတယ်ရှင်။ဆက်လက်ပြီးတော့အပတ်စဉ်ကဏ္ဍအနေနဲ့မြစီမ Editorial Talk အစီအစဉ်ကိုနားဆင်ရမှာဖြစ်ပါတယ်။ဒီကနေ့ညမှာတော့ညီနောင်သုံးဘွဲ့ရဲ့ရခိုင်နဲ့ရှမ်းမြောက်ကထိုးစစ်တွေကြောင့်အရှုံးနဲ့ရင်ဆိုင်နေရတဲ့စစ်ကောင်စီအကြောင်းကိုမြစီမသတင်းကစီမံခန့်ခွဲမှု Editor ဦးစိန်ဝင်းနဲ့သတင်းတော့ကျူချန်တို့ကဆွေးနွေးတင်ဆက်ထားပါတယ်။နားဆင်ကြပါရှင်။ဟုတ်ကဲ့မင်္ဂလာပါဆရာဦးစိန်ဝင်းရှင်။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။မနေ့ကဒီတန်တွဲလီစိတ်နဲ့ပုံတွေကိုအေကထုတ်ပြန်လာတယ်ပေါ့လေပြီးတော့ဒီလီစိတ်ကိုတင်နိုင်ပြီလို့သတင်းတွေထွက်နေတာကကြတော့ဒီတပတ်ကျော်နှစ်ပတ်လောက်ရှိပြီဆိုပေမဲ့မနေ့ကမှအေကဓာတ်ပုံတွေနဲ့တကွာပေါ့အသက်သေးနဲ့ထုတ်လာတာပေါ့လေဆိုတော့ဒီလီစိတ်ကိုတင်စရာရှိတာနဲ့နမဲကြီးငပ်ပလီကန်းကြီးရှိတဲ့တန်တွဲမြို့ကအခြေအနေနဲ့ပတ်သက်ပြီးတော့နောက်ဆုံး update အခြေအနေတွေကိုပြောပြပေးပါအောင်ရှင်ဟုတ်ပါတယ်ဒီအရခတ်တက်တော့အေကတန်တွဲလေးစိတ်ကိုဟိုတင်လိုက်ပြီဖြစ်ပါတယ်เนาะဒါကပြောရလို့ရှိရင်ຫນွေဦးတော်လိုင်းကြီးပါတိုင်းသားတော်လိုင်းတက်တရားနေပြီးတော့လေးစိတ်ကိုတင်လိုက်နိုင်တာဒါပရမတ်ဆုံးဖြစ်ပါတယ်အမတန်မှကြတဲ့သမိုင်းဝင်ဖြစ်ပြက်လို့ပြောလို့ရပါတယ်ဗျာဒါကြတော့အေးကတန်တွဲကိုစပြီးတော့တိုက်ကြတာဧပြီလတွေကတိုက်ဒီလိုမျိုးဒူးနဲ့တိုက်တဲ့ဟာမာတစ်ဖက်ကလည်းဒီစစ်ကောင်စီတပ်ကလည်းဒီလိုမျိုးတိုက်မယ်ဟိုဟာတိုက်ခွက်တွေပေါ်လိမ့်မယ်ဆိုတာတော့မျောမှန်းထားတာပဲဒါပေမဲ့ဘာကြောင့်တင်လိုက်နိုင်လဲဆိုပြောလို့ရလဲဆိုတော့ဒါအေအေရဲ့စီရေးဆိုင်ရာပေါင်းနာရဲ့ရခိုင်လူထုရဲ့ထောက်ခံမှုရဲ့နော်သူ့ရဲ့အေအေတပ်တည်ရဲ့အဲစိတ်တက်တက်ကြွမှုနော်စစ်ကောင်စီတပ်ပဲဆိုရင်ဟိုအေအေနဲ့တိုက်ရမှာဟိုကြောက်နေတယ်ဟာဒါမျိုးတွေဖြစ်တယ်နောက်ဆုံးတော့အဲ့ဒီဟာတွေကစစ်မှရှုံးရတယ်လို့ပြောလို့ရတယ်ဒီရဲ့ view ဟာတွေကစစ်ကောင်စီတပ်အတွက်မန်းဆခက်တဲ့အနေအထားကိုဖြစ်နေ။အေးရခိုင်မြောက်ပိုင်းမှာအာမြောက်မောင်တော့တဲ့စစ်တွေပဲကြံတော့တဲ့အချိန်မှာစစ်တွေကိုတေချာပေါက်တိုက်ခံမယ်ထင်ပြီးတော့စစ်ကောင်စီတပ်ကအသေးချာကိုပဲသူရဲ့ခံစစ်ပေါ်ပြင်ထားတာတွေ့ရတယ်။အဲ့ဒီအချိန်မှာအေးကစစ်တွေကိုမတိုက်ပဲနဲ့မောင်တော့ကိုတိုက်တယ်။အဲ့တော့မောင်တော့ကတပ်စခန်းတွေတောက်လျှောက်ပေါက်သိမ်းခံရတယ်နော်။စစ်တွေကဒီဒီကြံနေခဲ့စစ်ကောင်စီတပ်ကစစ်တွေကြာသွားလို့ရှိရင်သူရဲ့တပ်တွေရဲ့ယုံနေကြောင်းရွှေ့ရဖို့လည်းပြင်ဆင်လာတကယ်ရမြန်ရခိုင်မှာအန်းနဲ့စစ်တွေကြာသွားလို့ရှိရင်သူရဲ့ယုံနေကိုသူကဘယ်မှာဖွင့်ဖို့ပြင်ဆင်လာလဲဆိုတော့တန်တွဲကိုဖွင့်ဖို့ပြင်ဆင်လာတယ်သူကတန်တွဲကိုတိုက်လိမ့်မယ်သူခင်ဘူးပေါ့နော်အဲ့ဒီချိန်မှာတန်တွဲကိုဝင်တိုက်တယ်တန်တွဲမှာလည်းစစ်ကောင်စီတပ်ရဲ့ဂျိုးစီးပွားတွေနောက်သူတို့နဲ့ဆက်နွယ်တဲ့ဂျိုးစီးပွားတွေရှိတယ်နော်ဒါတန်းနမဲကျော်ပလီကန်ကြီးရှိပြီးတဲ့ခါကျရင်သူရဲ့အဲနီးစက်တဲ့ဟာတွေကနည်းမြထိဆက်နေရအရာဦးတိုင်းနဲ့လည်းနည်းမြထိဆက်နေတယ်နော်သူကခံစစ်ကိုပြင်တဲ့နေရာမှာအဲဒီခုခံတဲ့နေရာမှာစစ်ကောင်စီတပ်ကဂေရီတိုင်းရတပ်တွေဟိုဟာပို့တာတွေတွေ့ရတယ်နောက်တခြားသောရီတပ်တွေတုံးတာတွေ့ရတယ်တန်တွဲမှာကြည့်လို့ရှိရင်စစ်ကောင်စီတပ်ရဲ့ရခိုင်ဂျေဆိုင်တပ်ရဲ့ခမ966ရှိတယ်ခမ55ရှိတယ်နော်အဲ့ဒါအပြင်ပဲတမ101လောက်ခံပစ်တဲ့တပ်ရင်းဆယ်ရင်းတမ69လောက်ခံငါခမ335เนาะနောက်အဆက်က30ကလေးရဲ့လောက်ခံခမရ366ပေါ့လေနောက် AOD ခြေစိုက်တပ်ရင်းနေတန်ရက်ဒေတာကန်ပီတူစစ်တွေနောက်ဘင်္ဂလားပင်လယ်အော်မှာတက်ဆွဲထားတဲ့ဂျီတက်နောက်အဂျီတက်ဆိုရင်စစ်သမော5စီးလောက်ရှိတယ်အဲ့ဒီကနေပြီးတော့လက်နက်ကြီးပစ်ကူတွေလေကြောင်းပစ်ကူတွေဒရုန်းတွေနဲ့ဟိုခုခံအခုတော့မစင်ဒီတန်ရက်လေစိတ်ကျသွားပြီเนาะအဲ့ရနေပြီးတော့စစ်ကောင်စီတက်အလောင်း400လောက်ရတာတယ်လို့အေရနေပြီးတော့ကြေညာတာတွေ့ရတယ်လေစိတ်ရှိမှဂျိုက်ထားတဲ့ပုံတွေပေါ့အေရထုတ်ပြန်တဲ့လေစိတ်ရှိမှဂျိုက်ထားတဲ့ပုံတွေရဆိုရင်တိုက်ပွဲကအင်မတန်မှခက်ခဲပြင်းထန်တဲ့သဘောတွေတွေ့ရပါတယ်လက်ရှိမှာတော့တန်တွဲမျိုးတစ်ခုလုံးမှာစစ်ကောင်စီတက်ရဲ့ဂျန်နာဆိုလို့ခလာ55တခုပဲကြံတော့တယ်နော်ဇူလိုင်လအတွင်းမှာပဲတန်တွဲစစ်ကောင်စီကင်းစင်တဲ့နောက်ထပ်ရခိုင်ပြည်နယ်ကမြို့တစ်မြို့အဖြစ်တိုးလာလိမ့်မယ်လို့
man salu yabar. The nota janari bashimizo tanremu pima. Now by night sitana jo yet in the abide and nakaka ne nakaka nga ali durotishi the bound or nerima. Diberi sepido or pimpitana pinidao le duyabar chain. ကိုနားလည်းဆရာပြောသွားတာပါတယ်ပေါ့နော်ဒီတန်တွဲကငပ်ပလီကန်းချိန်မှာဒီစက်ကောင်စီနဲ့ခရိုနီဒီနဲ့ဆက်ဆက်တဲ့လုပ်ငန်းတွေအများကြီးရှိတယ်ပေါ့နော်ဒီဟိုတယ်လုပ်ငန်းတွေမှာရှင်းနေမြောက်နိုင်မှုတွေအများကြီးရှိတယ်ပေါ့တကယ်လို့ဒီတန်တွဲတစ်ခုလုံးကိုဒီအေအေကရှာသွားမယ်ဆိုလို့ရှိရင်ဒီလုပ်ငန်းစုတွေအနေနဲ့ဘယ်လိုဆက်ပြီးတော့လုပ်ဖြတ်သွားမလဲရှင်ငပ်ပလီမှာမင်းအောင်လ
နော်ဟိုတယ်ကြီးတစ်ခုကိုရှိတယ်မင်းအောင်လိုင်ရဲ့ဘူတာစုပေါ့လေအဲမင်းအောင်လိုင်ရဲ့မိမတော့ချူချူလာကတန်တွဲစာမပလီဆိုတာဒါဒီစစ်ကောင်စီတပ်ရဲ့အဲဒီအစင်းကြီးရရှိနေအစည်းအဝေးတွေလုပ်တဲ့ဟာတွေနော်ဟောပုံမှန်အဲသူတို့ရဲ့အကျိုးစီးပွားတွေကြာမြင့်ွက်တွေဆိုတာလဲအဲတက်ကလူပိုင်နေဟာတွေကနည်းတာမဟုတ်ဒီမှာသူတို့နဲ့ဆက်နွယ်တဲ့စီးပွားရေးလုပ်ငန်းရှင်တွေတို့ပြောလို့မဆိုဘူးဒီစားနော်ဘူအောင်ကိုဝင်းကညာဟာတော့ဘုဂျုံဟိုဟိုဘုဂျုံမူးတရွှေရဲ့တာခွန်နိုင်ရွှေတို့ဒုတိယဘုဂျုံမူးကြီးမောင်ရဲ့သမီးအေဒေါ်နန္ဒာအေတို့နော်တော့မင်းအောင်လိုင်းအဲဆက်ဆက်ပြီးတော့လုပ်နေတဲ့အောင်မျိုးမင်းတင်တို့ဟိုဦးဝင်းအောင်တို့ဦးချခိုင်တို့နော်ဒီဟိုတယ်ဒီသူတို့တွေရဲ့ကျဲလေးပွင့်ငါးပွင့်စားတုံးပွင့်စားတဲ့ဟိုတယ်ကြီးကြောရလို့ရှိရင်စကောက်ချီတက်နဲ့တိုက်ရိုက်ရင်းနေတဲ့သူအရင်ကအာဒီဆက်တဲ့ခရိုနီအဟောင်းခရိုနီအသစ်ဒါမျိုးတွေရဲ့အကျိုးစီးပွားတွေအများကြီးပဲဒီဟိုတယ်ကြီးအများစုဟူစောက်ထားတဲ့မြေကွက်တွေအရင်အဆိုရင်ရခိုင်တိုင်းသားတွေပိုင်နေတဲ့ခလာရ55အတက်ရင်းကတပ်ပိုင်ကြီးဖြစ်သိမ်းခဲ့လိုက်1996ပါပြီးတော့စပြီးတော့ visit မြန်မာကြီးကလုပ်မယ်ဆိုပြီးတော့ဒီမြေတွေသိမ်းပြီးတော့ chronic တွေကိုတထေးကြီးတွေကိုချပေးပြီးတော့အကောင့်တွေပေါ်ခဲ့တာပြည့်တချို့ဟို hotel တွေကတော့လွယ်လွယ်ရောင်းချတာဖြစ်တယ်ဒါပေမဲ့အများစုကတော့ချမ်းသာတဲ့တထေးကြီးတွေနဲ့ပဲသူတို့ရဲ့အချိုးစီးပွားတွေကို single လုပ်ခဲ့ကြတာအခု AA ကသိမ်းလိုက်တဲ့အတွက်ဒီလူတွေကအေးအေးနဲ့ဆက်ပြီးတော့စကားပြောကြအောင်။ဟိုမင်းလောင်မင်းအောင်လိုင်းရဲ့တားလို့ဟိုဟိုတယ်မျိုးကတော့ဒိန်းနေပါတယ်အသိခံရမှာပေါ့နော်။အဲ့တော့ဆက်ပြီးတော့လုပ်ငန်းရှင်တွေကအေးနဲ့ဆက်ပြီးတော့လုပ်မဲ့အနေအထားကိုမင်းအောင်လိုင်းတို့စစ်ကောင်စီကတော့မနစ်မြို့မှာအသေးချာပဲနော်။ဒါပေမဲ့လည်းအေးရဲ့ဦးစီးချုပ်ဖြစ်တဲ့ဘုချုပ်ထွန်းမြတ်နိုင်ဆိုတာသူကတကူတုံးကအဲလန်းညွန်လုပ်ခဲ့အဲ့တော့ကြည့်တော့လုပ်ငန်းရဲ့တံပိုးတွေသူနားလဲมาပဲလीเนาะအဲ့တော့ဒီကနေပြီးတော့ရခိုင်လူလူအတွက်အကောင်းဆုံးဘယ်လိုဖြစ်မယ်ဖြစ်လာအောင်လုပ်မယ်ဆိုတာစဉ်းစားဆုံးဖြတ်သွားမယ်လို့ယုံကြည်ရပါတယ်ဗျာဒီရခိုင်နဲ့အတူပေါ့လीဒီရှမ်းမြောက်မှာလဲတိုက်ပွဲတွေဇက်တိုက်ဖြစ်နေတာကြာပြီပေါ့ဆိုတော့အခုဆိုလို့ရှင်ဒီရမခရှိတဲ့ဒီလာရှိုးမျိုးကိုပါချိန်ချောင်နေတဲ့အနေထားဖြစ်တယ်ပေါ့လीဆိုတော့ဒီလာရှိုးမျိုးအခြေအနေနဲ့ပတ်သက်ပြီးတော့နောက်ဆုံးသိရတဲ့အခြေအနေတွေကိုပြောပြပေးပါဦးရှင်ဒီမနက်မှာပဲကျွန်တော်ရှိသတင်းတစ်ခုဝင်လာတယ်အဲ့ဒါကတော့ရှမ်းမြောက်ကငါးခွန်တက်ခြင်းကိုကိုကန် MND ကတင်လိုက်နိုင်တယ်ဆိုတဲ့ဟာဘာလဲ9နာရီမှာတင်လိုက်နိုင်တယ်ဆိုတဲ့ဟာပေါ့နော်စစ်လော်ဘီတွေကတော့မကြသေးပါဘူးဆိုပြီးတော့ပြန်ပြီးတော့ထုတ်တာတွေ့ရတယ်ကျွန်တော်အမြင်တော့ကြာသွားပြီသို့တော်လည်းပဲလုံချုပ်အေးရမထုတ်ပြန်ပြီတာဟာတို့စားပါတယ်ဘာဖြစ်လို့လဲဆိုတော့ဒါမျိုးဖြစ်ဖြစ်ကိုတန်းတန်တွဲမှာလည်းဓပလီတန်တွဲလေစိတ်ကိစ္စမှာလည်းတွေ့ရတယ်တန်တွဲလေစိတ်တိမ့်နေဆိုတဲ့တရင်ကအစောတည်းကနေပြောထွက်တာဒါပေမဲ့ထုတ်ပြန်တော့မှဒါသိကြပါဘူးဒါမျိုးဟိုဖြစ်တယ်ဆိုတာကလည်းအဲတစ်ဖက်မှာတိမ့်နေလူကလည်းသိကြအောင်နောက်တော့လေချောင်းတိုက်ခိုက်မှုတွေပြန်ပြီးပြောရှိနေတဲ့အချိန်မှာမထုတ်ပြန်သေးဘဲနဲ့နောက်ဆုံးခိုင်ကန့်သွားပြီဆိုတော့မှထုတ်ပြန်နေတာဖြစ်တာเนาะအခုရှမ်းမြောက်ကစစ်ကောင်စီကလက်လွတ်လိုက်ရတာမျိုးက16မြို့ဖြစ်သွားတယ်နော်16မျိုးအဲ့ဒီတဲမှာမှဘယ်ဟိုဥတည်ပြီးတော့တိုက်နေတာလဲဒေါ်လိုင်းတက်တရားတိုက်ခိုက်မှုလုပ်နေတာလဲဆိုတော့ရှစ်မြောက်တိုင်းစစ်ဌာနချုပ်တည်ရှိတဲ့ဒီလာရှိုးကိုဟိုတဲပြီးတော့တိုက်နော်အဲ့ဒီမှာဆိုရင်စစ်ကောင်စီကသူ့ရဲ့အဲရမကစစ်တိုင်းနယ်မြေကအဲဖြစ်တဲ့တိုင်းတက်တီနောက်စကကတေတို့16ခြေလင်းတိုင်းရင်26ရင်နောက်အမြောက်စစ်စီကိုကဲမှုဌာနချုပ်အောက်ကအမြောက်တက်အဲတိုက်ရင်ရှစ်ခု
Now, Tinga Tayin Tijin, Tanjaka Tayin, Layon Tayin, she did, Umadron Tati or Sakas, Sakaka Salie, Tayin Tonya, or Mayin Tishi. And I come Bonson, my Tomido, Pugan, that we are. Now, Lashumu Palemade, to Sissing, Sayet of Dinara, we have the John La Tose, Maro, Lashumu Yapaka, Napuyama. สกาวซีตันเนี่ยโอเคอัมมี่ซาบิ้วที่ติดไต้หวันไปกว่าน่ะเนาะจุลัย6เย็นนี้มาลาชูมิวเพที่มาบ่าไต้หวันนี่ทันน่ะเนี่ยอะคือส่วนเนาะลาชูมาเดซิมีเดอินเทอร์เน็ตเนาะไลน์นี่มีอะไรบ้างแต่ตอนมื้อนี้ขึ้นนี่ล่ะเสเสยเล่าสิลาชูมิวเนี่ยจะกว่าหาอจอหาดิมาอังกงบ่าสกาวซีจีนไต้จีนคํามาอายะคนอ๋อตะสกันอันนี้ ตัสกันนาวจุลัยละชอเนียนซาบิ้วไต้หวันนี่ผิดกว่านี่เกล้าเนาะทีนี้มันมาไปไงสู่เลยครับเนาะแต่ยังทุกอย่างจะการอ่ะมาดูมาทวดดีกว่าเลยนอกจากมากันไต้หวันผิดเด่นโอ้ดันเนจีเนี่ยปีกูปีนี่ละหรือที่อะไรดีดันเนจีปีกูรีจังเลยอยู่ในเอเบอร์ดีจังเลยเนาะตอนท้องสันได้สกังซีจะการตัวยูซีเอชเนี่ยมาลาบุโซโลชิงไต้คันไต้คันโซโลชิง จะกวนลุงดูบ่บ่เลยมีดีจวนเดียวจะเท่าไหร่ไปไอ้ดอมอ่ะมีมีดีจวนเดียวดูดีอ่ะพระเจ้าพระพิจารณาปีอาปีนาดูดีตัวไหนก็ติดดาวดาวอะไรก็ติดดาวดาวอะไรอะคือไอ้ที่ภาพเสร็จสิ้นไปไหมเลยเช่นไต้หวันเช่นฮ่องกงเช่นฮ่องพิมพ์ทันนะคืออะไรอันนั้นดีเบิกอะไรยามากาไต้สิทธานาจูชิเดียว อันยาวจีดีเนี่ยโอ้ที่เราไก่มาเราอ่ะเป็นเกเรอันยาวจีดีสวยชาลาบก็มาถึงเนี่ยย้อนเนาะชิมยันใจยิ่งเส้นเล่นนั่นเองเนี่ยเด็กเด็กตัดขาดอะไรตัวอะไรนาวบีเองโดรนเองตัวละกางเกงมาลาชูกางเกงมาสีเหลืองเหลืองยาวจ้าตัวมีเนาะแต่ไต่ไข่เนี่ยอะไรตัวอะไร เต็มกางจะเอ็ดอาร์ดลาชูลูอีเอ็ดตัวเล็กกว่าเนาะมีเรียนอยู่สงกรานต์สงกรานต์ที่เราอันดีรู้มีจีนมาว่าวินดี้ได้ไอ้มาแมนเดย์เป็นงาการที่เรียนนักศึกษานักศึกษาจบแล้วแต่ตัวเรื่องสุดท้ายเลยจัดที่เดียวกันเลยทุกอย่างโอเคป่ะจ๊ะดิฉันยังไม่ได้สัตย์มาบอกเลยที่แมนเดย์สักการ์มาเรียนมุกอบเพียงเรื่องประมาณเลยที่ก็ยังจะพูดเรื่อง ชั้นมันเสียงพอสั่งนี่จ้าเลยปอนอ่ะดีเจนเนี่ยพัฒนาไปเรื่อยๆแต่สัตย์เทียบจะไปบ้างใช่ดีชั้นยาวเนี่ยชั้นยาวมาได้กว่าโพสิชันอะไรพี่เนี่ยรู้ชั้นยาวเนี่ยแต่สัตย์เทียบได้มาเลยดูการกวยจัดดีการนี้ก็โพสิชันนี่ครับดีอะไรที่อันนี้เนี่ยมันเลยปีเดียบเอาเองแต่ชาติตอนนี้พอเรียชั้นยาวเป็นมันเลยตอนนี้มันเลยโมกุเนี่ยพิวเนี่ย มิวเนเรดีบ้าพี่อันนี้ก็ได้ก็ยังพอสั่งอีกนะจอนละเราส่งไปที่อันนี้ก็ทราบเพียงเดียวจุลัยน่ะประมาณไปยาวมาแล้วแต่ก็เรียกซิงกูมิวเนที่ก็ยาวลาบีแล้วท่านี้ยังสังเกตุกูจำไหมนับวันปิวยาริจำไหมไอ้ที่ฮาริชีรับผู้ส่วนเองแล้วว่าดมยาวเนี่ยเนี่ยพี่ลาบีไอ้ดอก ที่เสียเล่าด้วยมาเว้ยมาเลยได้เนี่ยมาเรียมาบันเดเลดาวเอาไปเจ้าจ้าเจ้าจ้าดาวสแกนจีซูดาวสแกนตาเจ้ามันจะสเปจีดาวเวปโตชิมดาวนักบ้าอาจารย์โกคิงยัวปัลเลอินจินดาโอเกจินดาเยสแกนี่สแกนนั่นสั่งอาคุณเนี่ยโมกุมยูเนเรียตัสแกนมีอะไร โอ้โหโมกุเป็ดตัวเล็กเต็มอยู่ภายในเนี่ยที่เขาคุยอะไรเนี่ยแต่มาเรียนเนี่ยสิ่งกูจะจอมาเลยสิ่งของสิ่งต่างๆสิ่งใดที่ผู้สอนดีเทตรงนี้เราตัสกันนี่จะได้จับเราอันนี้เทตรงไปไม่เลยตัสกันนี่จะได้จับเราเป็นเอาว่าสิ่งพันธุ์มีได้สิ่งของสิ่งต่างๆอย่างกูจะยินปีเดียบที่เบิกยาละจานเนี่ยชิบะบิบชิบะ เราเล่นในชาลาเลยอยากนั่งกันแต่เราสติกองสีก็ตัวเย่ตามอยู่เป็นอุลุ่ง
ို့ဒိုက်ရိုက်ချင်းချောက်နိုင်တယ်အဲကြောင်မဲ့နောင်ချိုနဲ့နောင်ချိုတွေမကြဖို့ဟိုကအာယူဆိုင်ကြရတယ်အဲ့တော့ပြိုးပြုံးလင်းမှာရှိတဲ့ရကတာပြွာကိုကြောင်မဲ့နောင်ချိုတို့စစ်ကူပို့တာလို့ပြုံးလင်းရဲ့လုံခြုံရေးအတွက်လည်းအဲနေပြီးတော့ဟောတိုင်းတက်တွေစာကာက6တိုင်းတချို့နဲ့ရန်ကုန်တိုင်းစစ်ဌာနတို့ကတက်တွေအဲနောက်စစ်သားစုဆောင်ခံရတဲ့ဒီအပတ်စဉ်တက်ကတမ69လို့ဟိုတမတွေဒစိတ်ကပ်ပြီးတော့အဲ့ဒီလူတွေကိုနော်တမ69လို့ဟိုတက်တည်တဲ့ဒစိတ်ကပ်ပြီးတော့အင်အားဖြည့်ထားတာလည်းတွေ့ရတယ်ဒါပေမဲ့ပြင်းဝင်လင်မျိုးနဲ့ဝက်ဝံကြေးရတဲ့အထိကိုတိုက်ပွဲတွေကရောက်လာပြီးတော့တမ်မီတာစုဟိုဒီတခြားမျိုးနယ်တွေကဇာတိမျိုးတွေပါသွားပြီးတော့ပြန်နေကြရတဲ့အနေထားမျိုးဖြစ်နေရတယ်ဖြစ်နေတယ်နောက်ဆုံးသူတို့ဘလို့တွေစဉ်းစားနေလဲဆိုတော့ပြည်ဦးလင် DSC စစ်ကြောင်းကိုမိထီလာတို့ရန်ကုန်တို့เนาะအဲ့လိုနေရာမျိုးကိုပို့ပြီးတော့စစ်ကြောင်းဆက်ပွင့်နိုင်ပြီပါစဉ်းစားလာတဲ့အားဖြစ်တယ်ဗာပြလို့လဲဆိုတော့ပြည်ဦးလင်ကြလာနိုင်တယ်ဆိုတဲ့ကြနိုင်တယ်ဆိုတဲ့အခြေအနေကိုသူတို့ထည့်ပြီးတော့တွက်နေရတာဖြစ်ပါတယ်ဗျာအဲ့တော့စစ်ကောင်စီဘက်ကဆိုရင်ဒီဒီသူ့ဘက်ကတိုးလာနိုင်တာဆိုကရင်ကရင်နီပြည်နယ်လိုက်ကော့ဘက်မှာအဲ့ဆိုတော့ဂျန်ဒီသားတွေပါသူ့ဘက်ကအစုတ်တွေရော့တွေပဲဖြစ်နေတယ်အဲအထူးသဖြင့်ဒီရှမ်းမြောက်ရဲမန္လီတိုင်းထဲမှာရဲရခိုင်မှာရဲစစ်ကောင်စီရဲ့အခြေအနေအတော်မလတဲ့အနေအထားကိုကြုံနေပါတယ်ဗျာဟုတ်ကဲ့ဆရာဒီတစ်ပတ် editorial talk အစီအစဉ်ကိုဒီမှာပဲရန်နာခွင့်ပြုပါစေ။ပါဝင်ဆွေးနွေးပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။ဟုတ်ကဲ့ကျေးဇူးပါ။ကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေ၊သတင်းဆောင်မာတွေ၊ဆက်သွယ်မင်းမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျမတို့ရဲ့မြစီမရေဒီယိုဆောင်မာရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါတယ်ရှင်။မြစီမရေဒီယိုရဲ့ဒီကနေ့မနက်အတွက်စီစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ပေးကနေကင်ဝေးပြီးကိုစိတ်နှပါကျမ်းမာချမ်းသာပါစေလို့မြစီမရေဒီယိုဖွင့်သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်မြန်မာပြည်သူတွေနဲ့တူရက်တီနေမယ်မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအားလုံးကျမ်းမာကြပါစေရှင်မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108FM Facebook Page မြစီမ News in Bamix Facebook Page နဲ့မြစီမ 108FM Podcast Store မှာနားဆင်နိုင်ပါပြီ။